ွေးဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုတာဒေါက်တာရှင်စီကိန်းနာဟောကြားတော်မူအပ်သောဘဝပြောင်းချောင်းတစီတစောင်းအပိုင်း19တရားတော်ကိုနာကြားရတော်မှာဖြစ်ပါတယ်ရှင်ဘဝပြောင်းချောင်းတစီတစောင်းပြောလာခဲ့ငယ်ရွယ်တဲ့ကာလကကြုံခဲ့တာတွေကိုပြောပြီးခဲ့အတိတ်တရားနဲ့ပတ်သက်ပြီးတော့ပြောပြတာပါလောကမှာခံစားချက်ဆိုတာရှိအတိတ်တရားဆိုတာရှိနားလည်မှုလို့လည်းပြောလို့ရတာဘဝမှာဒီခံစားချက်နဲ့အတိတ်တရားနဲ့ဟာဘယ်သူကအဓိကကြားတယ်လဲခံစားချက်နဲ့အတိတ်တရားနဲ့ရှင်းလာရင်ရောဘာကိုဦးစားပေးမလဲဒါလေးတွေကိုဖုံးဖုံးတို့ကတော့ငေကလေးကလို့ပြောရင်ဟိုအထင်ကြီးအောင်ပြောတယ်ဖြစ်မှာစိုးတော့တတိထားမိတတိထားမိလားဒါမြင့်ဒီအတိတရားကိုခံစားချက်နဲ့ရှင်တဲ့အခါခံစားချက်ကိုဦးစားပေးတာတို့ဒါမှမဟုတ်လို့ရှင်ခံစားချက်ကိုလည်းခံစားချက်ကိုပယ်ဖြောက်ပြီးအတိတရားကိုဦးစားပေးတာတို့အဲ့ဒါလူတွေလောကမှာအရွယ်ရောက်လာရင်ပြောကြတာရှိတယ်နောက်တစ်ခုစဉ်းစားကြည့်မိတော့လေဒီခံစားချက်ပေါ်မူတည်ပြီးတော့အတိတ်တရားမရနိုင်ဘူးလားဒီအတိတ်တရားပေါ်မူတည်ပြီးတော့ရောခံစားချက်မဖြစ်နိုင်ဘူးလားဘုံဘုံတော့ခံစားချက်ကိုကြုံငယ်ဘူးတာပဲလေလူပဲလေပုထုဇဉ်ပဲလေဘယ်သူဖြစ်ဖြစ်ခံစားချက်ကတော့ရှိတာဟိုယောက်ျားလေးမိန်းကလေးခံစားချက်မျိုးကိုအဓိကထားပြောတာမဟုတ်ဘူးလူငယ်ခံစားချက်လူရွယ်ခံစားချက်လူကြီးခံစားချက်ကလေးခံစားချက်သူခံစားချက်နဲ့သူရှိကြတာအဲ့ဒီခံစားချက်တွေအကြောင်းပြုပြီးတော့ကိုနားလည်မှုဘလောက်အတိတ်တရားတွေတိုးခဲ့တယ်လေအဲ့ဒီနားလည်မှုအတိတ်တရားတွေကိုမူတည်ပြီးတော့လည်းပဲကိုခံစားချက်တွေဟာဒီလိုတော့ငါခံစားတော့ဘူးဒီလိုတော့ငါခံစားတတ်လာတယ်အဲ့ဒါလိုမျိုးလေးတွေရောမပြောင်းနိုင်ဘူးလားများသောအားဖြင့်ဖြစ်နေကြတာကခံစားချက်ဦးစားပေးလိုက်အဲ့ကြအတိတ်တရားကပျောက်ပြန်အတိတ်တရားကလက်ကင်ထားဟိခံစားချက်ကဘေးဖယ်ရမလို့လို့လူတွေပြောတဲ့စကားလုံးနဲ့ပြောရင်ကိုယ်ပါဇက်နဲ့လူပြောရမှာမျိုးဖြစ်နေတာ။အုံနှောင်းတဲ့နှလုံးသားရဲ့ပြဿနာကိုရှည်တန်းတင်နေတာ။ရှည်တန်းတင်နေတာ။အုံနှောင်းကိုပဲဦးစားပေးလိုက်ရင်နှလုံးသားကပဲဟိုကြည်မွသွားမလို့လို့။နှလုံးသားရေးရကိုပဲဟိုအမိရလက်ကင်ဖမ်းလိုက်ရင်အုံနှောင်းကပဲဟိုမရှိတော့သလိုလို့အုံနှောင်းမရှိတဲ့ဘဝကြီးလို့ပြောကြဖုံဖုံတို့တော်လီဤအဲ့ဒါပေါ်ကျေးဇူးများခဲ့တာကျေးဇူးများခဲ့တာအဲဆရာကောင်းတမကောင်းနေနဲ့လဲတွေ့ကြရလို့ပတ်ဝန်းကျင်ကောင်းနေရင်လဲတွေ့ကြရလို့ဘုတခါပြောခဲ့သလိုပတ်ဝန်းကျင်ကြောင့်ကောင်းတာလားကိုတိုင်ကောင်းတာလားဆိုတာမျိုးလို့အများကြီးပေါ်လီဟိုကိုကြုံနေရတာလေးတွေကိုအဲ့ဒါကြောင့်မို့လဲပြောပြစ်တာရှစ်တန်းအကြောင်းလေးစိတ်ထဲရောက်လာလို့ဖမုန်တို့လေဖမုန်တိန်ကြောင်းကစရေဦးတိုက်တဲ့ဖမုန်တိန်ကြောင်းကစမူလာတန်းပေါ့မူချူပေါ့အဲ့ဒီကစပြီးတော့ထုံမိုကြောင်းမှာတန်းနဲ့တန်းသုံးတန်းလေးတန်းနောက်ရနိုင်ကြောင်းမှာ၅တန်း၆တန်း8တန်း10တန်းအတန်းတိုင်းပထမရတယ်တခါတလေတငယ်ချင်းချင်းဆိုတငယ်ချင်းကပထမရကိုကဒုတိယဒီတင်းနဲ့သုံးပါတင်းနဲ့သုံးပါမယ်တငယ်ချင်းအခုနောက်ခံစားချက်နဲ့နားလည်မှုအတိတ်တရားပေါ့ရှစ်တန်းမှာတငယ်ချင်းတယောက်ရောက်လာသူလူသစ်ပေါ့လေကျောင်းသားသစ်ပေါ့ကျောင်းသားသစ်ဆိုရှစ်တန်းကြမှာပြောင်းလာသူကတားပြောင်းလာတယ်လေခုထိရှိပါတယ်ဆရာဝန်ဖြစ်နေနာမည်လည်းပြောလို့ရတယ်အထူးကုဆရာဝန်ကြီးဖြစ်သွားအသူရောက်လာတိတဲ့အတိုင်းပဲအင်ရှင်ရဲ့ဧည့်သည်ရဲ့ဆုံရတဲ့အခါအင်ရှင်ရဲ့ခံစားခြင်းနဲ့ဧည့်သည်ရဲ့ခံစားခြင်းဒီအင်ကိုသွားတင်းရင်ဧည့်သည်ဟာအင်ရှင်မျက်နှာကြည့်နေရအဲ့ဒါကိုအင်ရှင်ကဧည့်သည်ရဲ့ခံစားခြင်းလေးနားလည်ရအဲ့ဧည့်သည်ကလေးပဲအင်ရှင်ကိုသွားတယ်လို့အင်ရှင်မျက်နှာကြည့်ရတယ်လို့အင်ရှင်ရဲ့ခံစားခြင်းကိုလည်းဧည့်သည်ကနားလည်ပြီးရ
နမောယင်ဧည့်သင်ကလည်းစီးမဆောင်အရှင်ကလည်းစီးမဆောင်နားလည်မှုကလည်းမရှိအတိတရားကလည်းမဲ့ခံစားချက်ဆိုတာတဥ့ကိုတဥ့ဂယုမဆိုင်ဘူးဆိုရင်အကုန်လုံးအဆင်မပြေဖြစ်ဒါတိတာအောင်ပြောတာပါအရှင်နဲ့ဧည့်နေရာတိုင်းမှာနေရာတိုင်းမှာကိုယ်မှလည်းခံစားချက်အတိတရားရှိတယ်လို့သူ့မှလည်းခံစားချက်အတိတရားရှိတာရှိတာမိဘဘက်မှလည်းခံစားချက်အတိတရားရှိတယ်လို့သားသမီးဘက်မှလည်းခံစားချက်အတိတရားရှိတယ်ဆရာနဲ့တပည့်ခေါင်းဆောင်နဲ့နောက်လိုက်လူငယ်နဲ့လူကြီးအဲ့လိုအရွယ်မတူတဲ့အရေးချင်းမတူတဲ့သူတွေခဏတာတငယ်ချင်းချင်းမှာတော့သူ့မှလည်းခံစားခြင်းနဲ့အတိတရားရှိတယ်လို့ကိုယ်မှလည်းခံစားခြင်းနဲ့အတိတရားရှိအေးကံကောင်းခြင်းတော့ကိုဘေးနာရောက်လာဘလောက်ထိမြောက်ကိုပေါင်းလဲဆိုတော့ဟိုတငယ်ချင်းအဟောင်းလက်တွဲလာတဲ့မူလတန်းကလေးကလက်တွဲလာတဲ့တငယ်ချင်းမျိုးကိုပေါင်းတရန်တန်းကလေးကလက်တွဲလာတဲ့သူမျိုးလိုပေါင်းတယ်5တန်း6တန်း9တန်းအလေတန်းကြောင်းရောက်မှတွဲတဲ့တငယ်ချင်းမျိုးလိုလည်းပေါင်းတပြေးတဲ့တငယ်ချင်းလိုပေါင်းတွဲ့ကြည့်သူနေမျိုးကလာကြတာစကိုင်းတဲ့ဆိုင်ရင်သူတို့ကနေမျိုးဖြစ်တယ်နေမျိုးကလာတဲ့သူရဲ့ပညာအရေးချင်းပင်ကိုတော်တယ်ပညာအရေးချင်းကြအာမတူဘူးပေါ့လေအကြောင်းမတူတော့အကူကြီးတယ်စာပြောပေးတယ်သူလည်းကုမေးတယ်ရင်းနေနေဟိုတကယ်ကိုဟိုဘလို့ခေါ်တကယ်ကိုကိုကူညီတယ်ပြောရင် तू မှတ်မိချင်မှမှတ်မိမှာကိုစိတ်နဲ့ကိုကတော့ကိုသိနေတာဒါမြင်ဧည့်သည်တယောက်လာရင်မျက်နှာပြုံပြုံနဲ့ကြိုတာအိမ်ရှင်ရဲ့ဝတ်တရားလို့မသုံးမင်းနဲ့အိမ်ရှင်ရဲ့ခံစားခြင်းနဲ့အိမ်ရှင်ရဲ့နားလည်မှုအားဧည့်သည်လာရင်အိမ်ရှင်ကပြုံပြုံနဲ့စီးကြိုတာဝတ်တရားဆိုတဲ့စကားလုံးဟာအတိတ်ပဲတစ်မျိုးပေါက်သွားတယ်ဒီဧည့်သည်ရဲ့ခံစားချက်ကိုနားလည်တယ်အိမ်ရှင်ရဲ့အတိတ်တရားရှိတယ်အဲ့ဒါနဲ့ပဲဧည့်ကိုကြုံမိတာအခုလည်းပဲဒီတငယ်ချင်းကိုအဲ့ဒီအတိုင်းပဲဆက်ဆံစာတော်တယ်တိုးလာတယ်နောက်ဆုံးဆရာဝန်ဖြစ်သွားတာကြည့်ပေါ့နောက်ဆုံး9တန်း10တန်းဆိုကို့ထက်တောင်တော်သွားတယ်ဒါတော့မို့လဲသူဆရာဝန်ဖြစ်သွားတာပေါ့တကယ်လို့များအဲ့ဒီတုန်းကသာကိုကမဟုတ်ပါဘူးဘေးကတငယ်ချင်းနဲ့ကိုတင်မဟုတ်ဘူးတော့ကျန်တဲ့တငယ်ချင်းတွေပါကျောင်းသားတွေတယောက်ရောက်လာရင်ဝိုင်းဝန်းပြီးတော့ကူညီကြတာစောင့်ရှောက်ကြ။အဲ့ဒီဒလိအဲ့ဒီဝတ်တရားမဟုတ်ဘူးနော်။ဝတ်တရားလို့စကားလုံးပြောရင်အဘိဓိယတစ်မျိုးဖြစ်သွားမှာဆို။အဲ့ဒီခံစားချက်လေးနဲ့အဲ့ဒီအတိတရားကျန်တဲ့တငယ်ချင်းတွေကလည်းကူညီကြတာ။ဟေးငယ်တုန်းကဓာတ်ပုံလေးတွေတောင်ရှိသေးတယ်ဟိုတနည်းအမှရ။အဲ့လိုရိုက်ထားတဲ့ပုံလေးတွေ။အဲ့သူ့ပုံလေးလည်းတွေ့တာပေါ့ပြန်အမှန်ရ။အော်အဲ့ဒီကလေးကကိုယ့်ရဲ့စိတ်ကိုယ့်တငယ်ချင်းတွေရဲ့စိတ်တို့မြန်မာလူမျိုးတွေရဲ့စိတ်အဲ့ဒီကလေးကကိုယ့်ရဲ့စိတ်ကိုယ့်တငယ်ချင်းတွေရဲ့စိတ်ကိုယ့်မြန်မာလူမျိုးတွေရဲ့စိတ်ဟာဒီယဉ်ကျေးမှုနဲ့ဝတ်တရားကြည်လိုက်တာဆိုတဲ့စကားလုံးထက်တဦးနဲ့တဦးကိုခံစားချက်တွေနားလည်ပြီးတယ်ကိုယ့်မှာရှိတဲ့အတ္တိတရားနဲ့သူတို့ကိုနားလည်ပြီးတယ်ကိုယ့်ခံစားချက်ကိုအကြောင်းပြုပြီးတော့သူတို့အတ္တိတရားတိုးစေတယ်လို့သူတို့ခံစားချက်အကြောင်းပြုပြီးကိုယ်လည်းအတ္တိတရားတိုးဒါမြင်အဲ့ဒီအတ္တိတရားတိုးလာတော့နောက်ထပ်ခံစားချက်ကဘာကျေးဇူးများလာလေကိုကဒီအတိတရားလေးရှိသွားရင်ဧည့်သည်သွားလုပ်တယ်အရှင်ဝတ်တရားမကြည်လို့ကိုကဘာမှဖြစ်เสียအကြောင်းမရှိတော့ဒီအတိတရားကိုရှိပြီလားဒီခံစားချက်ရောဒီအတိတရားရောနှမျိုးလုံးပြည့်စုံတဲ့သူဆိုတာတော်တော်ရှားတယ်တော်တော်ရှားတယ်သူများခံစားချက်နားလည်ဖို့ဖေးလွယ်မှာသူများခံစားချက်နားလည်ရင်လည်းအတိတရားရှိသွားတယ်ပေါ့အဲ့တော့နေရာတကာမှာလူတိုင်းအတိတရားရောခံစားချက်ရောနှစ်မျိုးလုံးကိုညီတူမျှတူအတုံးချနိုင်တဲ့အလွန်ရှားပါလေခံစားချက်ရောအတိတရားကိုရောနှစ်ခုလုံးဦးစားပေးပြီးလှုပ်တက်ကြင်တက်ပြောတတ်ဖို့ဆိုတာအလွန်ရှားပါဒါတော့မို့ဖုံဖုံတို့အခုအရွယ်ထိရောက်လာနောက်လေဒီစိတ်နဲ့သွားမှာပါဘယ်နေရာရောက်ကိုကယဟန်တန်ကသူ့အတိတရားရှိတာနဲ့သူခံစားချက်နဲ့နှခုညီဖို့ဆိုတာကိုတကားတကမာတွေမဖြစ်နိုင်မဖြစ်နိုင်နားလဲအောင်ပြောမယ်လူချင်းတန်းချင်းလူချင်းတန်းချင်းသူခံစားချက်ကမပြည့်စုံရှာသူအတိတရားကလူချင်းအလူသည်မလူသည်စဉ်းစားတယ်တွန့်နေတယ်ဆုတ်တယ်ဆိုလာခဲ့ဆင်းရဲနွမ်းပါတဲ့သူစီဆိုရင်ရည်အင်းနဲ့ခေါ်ပြောဆက်ဆံရမှာပေါ့ဒါမှမဟုတ်လို့ရှိရင်ပစ္စည်းဥစ္စာပြည့်စုံပစ္စည်းဥစ္စာပြည့်စုံတဲ့သူတွေကအိုယဟန်တန်ခါဆိုတာ
ကိုလူရဲ့အလူခံတဲ့ပုံကိုကြီးပဲလို့ထင်တတ်ကြတာတွေလည်းရှိတယ်။သူတို့မှခံစားချက်နေတယ်။ယဟန်တန်ခါဘက်ကိုသူတို့မမြင်နိုင်ကြ။အဲအဲ့ဒါမျိုးကြရင်လည်းလူတိုင်းလက်မခံဘူး။လူတိုင်းလက်မခံဘူး။ကိုယ်အတ္တတရားရှိလို့လူကြတန်းကြမယ်ဆိုပြီးတော့လူပေမဲ့လူတိုင်းလက်မခံဘူး။သူတို့ခံစားချက်လေးကိုကိုယ်ကပြင်ပေးရ။ယဟန်တန်ခါဆိုတော့လူတိုင်းယူတဲ့အမျိုးမဟုတ်ဘူးဟေးလို့သိအောင်ပြောပေးရ။ဟိုဒါလေးဟာအဲ့ဒီရှစ်တန်းကလေးကအဲ့ဒီအတ္တလေးရလာတော့နေနေလေဘဝဖြောင်းအောင်နေရထိုင်တတ်လာတာဘဝဖြောင်းအောင်နေရထိုင်တတ်လာဘာပဲပြောပြောမိမိတို့တွေအခုဒါလေးကိုနားထောင်ပြီးတော့ဩလောကကြီးမှာခံစားချက်နဲ့အတ္တတရားကနှမျိုးလုံးလက်ကင်ထားမှာပါလားကိုလက်ကင်ထားနိုင်မလားပြည့်ပြည့်စုံစုံကိုခံစားချက်ရောအတ္တတရားရောနှမျိုးလုံးကိုညီတူမျှတူအသုံးမချတတ်သေးရင်ကိုအသုံးချတတ်အောင်ကြိုးစားရမယ်ကိုအသုံးချတတ်အောင်ကြိုးစားဒါမှမဟုတ်ရင်လည်းပဲကိုအသုံးချတတ်လာပြီကိုအသုံးချတတ်လာပြီဆိုရင်သူများတွေခံစားချက်နဲ့အတ္တတရားကိုညီညီမျှမျှအသုံးမချတတ်ရင်လည်းကိုနားလည်ပြရမယ်တကယ်တမ်းကျတော့လောကကြီးမှာတွေ့ရကြုံရဆုံရတဲ့သူတွေနဲ့နေရထိုင်ရတာဆက်ဆံရတာအဆင်မပြေဘူးဆိုတာဒီအကြောင်းအဓိကကြားတယ်ဒီအကြောင်းအဓိကကြားတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုအာယုံပြုကြည့်ပေါ့ဘုရားရှင်ကိုယ်တော်မြတ်ကြီးဟာခံစားချက်အနေနဲ့လေးအသင်ချင်းနဲ့ကဘာတသိမ့်ပါရမီတွေဖြည့်လာတော့ကခံစားခဲ့ကြခံစားခဲ့ပြီးပြီးသားဘုရားရှင်ကိုယ်တော်မြတ်ကြီးကိုကြည့်ပေါ့ဘုရားရှင်ကိုယ်တော်မြတ်ကြီးမှာလေးအသင်ချင်းနဲ့ကဘာတသိမ့်ပါရမီဖြည့်ခဲ့စဉ်တော့ကဘဝမျိုးစုံမှာကျင့်လေခဲ့ရတာဘဝမျိုးစုံခံစားပြီးသားအခြေအနေမျိုးစုံကျင့်လေခဲ့ရတယ်အခြေအနေမျိုးစုံမှာခံစားပြီးသားလာဘောအလာဘောယတောအာယတောနေတံပတနံဒုက္ခဒုက္ခလောကရန်ရှစ်ပါးကြုံခဲ့ပြီးသားလောကရန်ရှစ်ပါးကြုံခဲ့တော့ငါအဲ့ဒီခံစားချက်တွေအကုန်ခံစားပြီးသားလန္တာဘပေါ်တဲ့သူတွေဘလို့ခံစားရမလဲလန္တာဘနေတဲ့သူတွေဘလို့ခံစားရမလဲချွေရန်ပရိသတ်များတဲ့သူတွေဘလို့ခံစားကြတယ်ချွေရန်ပရိသတ်နေတဲ့သူတွေဘလို့ခံစားရလဲချီးမွမ်းခံရတဲ့သူတွေဘလို့ခံစားရတယ်ကဲ့ရဲ့ခံရတဲ့သူတွေဘလို့ခံစားရချမ်းသာပြည့်စုံတဲ့သူတွေဆင်းရဲအဆင်မပြေတဲ့သူတွေဘလို့ခံစားရတယ်ဆိုတာဘုရားရှင်ကိုယ်တော်မြတ်ကြီးကအတွေ့အကြုံရှိပြီးသားအဲ့ဒီအတွေ့အကြုံအကြောင်းပြုပြီးတော့မှဘုန်းတော်ကြီးမြတ်စွာဘုရားအတ္တတရားပေါ်လာတာခံစားချက်ကိုမူတည်ပြီးတော့မှအတ္တတရားပေါ်လာအဲ့ဒီအတ္တတရားတွေပေါ်လာတဲ့အတ္တတရားပေါ်မူတည်ပြီးတော့နောက်ထပ်ခံစားချက်တွေကိုနားလည်ပြီးတာအဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးဘုရားအဖြစ်ရောက်သွားပြီယဟန်နာဖြစ်သွားတယ်ဆိုတာဒီခံစားချက်တွေကိုနားလည်တော့အာကြီးသွားတာမတုံ့လောက်တော့တာဘသူနဲ့နားလေတာလဲဆိုအတ္တတရားနဲ့နားလေသွားတာအတ္တတရားနဲ့နားလေသွားတာဘုံမုံတို့ဖြစ်စီခြင်းတန်ကတော့ဘုရားကြည်ညိုတယ်တရားကြည်ညိုတယ်တန်ခါကြည်ညိုတယ်ယရဏမြတ်သုံးပါးကိုကြည်ညိုတယ်ဆိုရင်ဒါလေးနှစ်ခုလောက်တော့သဘောပေါက်ကြစေခြင်းနဲ့နားလေစေခြင်းနဲ့တယောက်နဲ့တယောက်ခံစားချက်ချင်းကိုဘလို့မှမညီနိုင်ဘူးလေဘလို့မှတယောက်နဲ့တယောက်ခံစားချက်ချင်းမညီနိုင်ဘူးမတူနိုင်ဘူးအတ္တတရားပေါ်တာချင်းလည်းမတူနိုင်ဘူးတဲ့ဒါပေမဲ့လူတိုင်းလူတိုင်းမှာအတ္တတရားမပေါ်ရင်သာနေရမယ်ခံစားချက်ကတော့လူတိုင်းရှိတယ်ခံစားချက်ကတော့လူတိုင်းကျုံပါတယ်ဘုရားရှင်ကိုရောမြတ်ကြီးကိုကြည်ညိုပါအကုန်လုံးပေါ်နားလည်လိုက်တာအကုန်လုံးပေါ်အတ္တတရားထားပြီးနိုင်လိုက်တာဘာလို့ခံစားချက်ကကျုံဝင်ပြီးသားလေးသိင်ချင်းနဲ့ကဘာတသိဟောအရှင်သာရိပုတ္တမထေရမြတ်ကြီးကြတော့အရှင်မောက္ကလမထေရမြတ်ကြီးကြတော့တသိင်ချင်းနဲ့ကဘာတသိဖြစ်တဲ့အတွက်ဖျားလောက်တော့နားမလည်နိုင်ဘူးဒီအရှင်မြတ်ကြီးတွေအခတ်တော်ကကြီးတွေလည်းတကယ်မြင့်မြတ်တဲ့ပုဂ္ဂိုလ်မြတ်ကြီးတွေပဲဒါပေမဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးလောက်တော့နားမလည်နိုင်ဘာလို့တော့အတွေ့အကြုံခံစားချက်ကတာကွာသွားတယ်အဲ့ဒီခံစားချက်ပေါ်မူတည်ပြီးတော့ပေါ်လာရလာတဲ့အတ္တတရားကလည်းအလွန်ကွာသွားတယ်အဲ့တော့မိမိတို့တို့တွေကလူလူချင်းဘာကွာတာလဲလူလူချင်းဘာကွာတာလဲသူကတော့အလုံးနဲ့ပေါင်းတာတင်တာအဆင်ပြေလိုက်တာသူကတော့အလုံးနဲ့ပေါင်းတာတင်တာဘလို့မှအဆင်မပြေဘူးသူလာရင်ကိုရှောင်ဝမ်းမလို့ဖြစ်တယ်ဆိုတာဘာကွာတာလဲဒီကြုံရတဲ့ခံစားချက်ပေါ်မှာမိမိတို့အတိတရားတိုးဖို့ကိုဂယုစိုက်တာမစိုက်တာကွာတာတို့ရကြုံရတဲ့ခံစားချက်ဒီပေါ်မှာအတိတရားတွေပေါ်လာဖို့ကအရေးကြီးပါတယ်ဖုံဖုံတို့အဲ့ဒါရှစ်တန်းအရွယ်ပါအိရှင်ကဧည့်သည်ကိုကြိုတဲ့ဝတ်တရားမျိုးမဟုတ်ဘဲနဲ့ဧည့်သည်နေရာရဲ့ခံစားချက်ကိုအိရှင်ကနားလေပြီးတော့ကိုကိုယ်တိုင်ဧည့်သည်ဖြစ်သွားတယ်အခုလည်းပဲကျောင်းရှစ်တန်းတောင်မှနှစ်ဝက်လောက်မှရောက်လာတဲ့ငွေချင်းကို
ူနေရာကိုဝင်ခံစားပြီးတော့သူ့ကိုဒီလိုဆက်ဆံပြီးနားလည်ပြီးတာအမှန်ကတော့သူ့နေရာကိုဝင်ခံစားပြီးတာကအသိဉာဏ်ရှိလို့ပါအသိတရားရှိလို့ပါနားလည်မှုရှိလို့ပါပြောကြဆိုကြလှုပ်ကြကြိုင်ကြတဲ့နေရာမှာသူ့နေရာကိုဝင်စားကြည့်ပေးပါလားသူ့နေရာကိုသူခံစားတယ်လို့ကိုခံစားပေးကြည့်ပါလားအဲ့ဒါအသိတရားပဲအဲ့ဒါနားလည်မှုပဲအဲ့ဒါတန်ဖိုးကြည့်တာကိုယ်တွေ့လည်းမရှုံဘူးကိုယ်ပတ်ဝန်းကျင်တွေ့လည်းမရှုံဘူးအားလုံးတွေ့ဘယ်တော့ကောင်းတယ်ဘုံမုံတို့ဖျားချီညိုတယ်ဆိုတာအခုခုနောက်ပိုင်းပေါ်လေဘယ်ဟိုတုန်းကတော့ဘယ်တလောက်သိမှာတော့အခုတဖြည်းဖြည်းချင်းသိသိလာတော့အော်ဖျားရှင်ကိုတော်မြတ်ကြီးကတတဝါတွေအားလုံးနေရာမှာဝင်စားပြီးတော့မှကုဒုက္ခရောက်တယ်လို့သူတို့လည်းရောက်နေတယ်ဆိုတာကိုဝင်စားတဲ့ခေါ်တာအဲ့လိုခံစားချက်တွေဝင်စားပြီးတော့မှဒုက္ခရောက်နေတဲ့သူတွေကိုဒုက္ခဖြစ်အောင်နိဗ္ဗာန်ရောက်အောင်ဒါမှမဟုတ်လောဘနဲ့ပူလောင်ခံစားနေတဲ့သူတွေဒေါသနဲ့ပူလောင်ခံစားနေတဲ့သူတွေမောဟနဲ့ပူလောင်ခံစားနေတဲ့သူတွေကိုယော့ယော့သွားအောင်ဆောင်ရွက်ပေးတာဆောင်ရွက်ပေးခြင်းသိရှိလာတာဆောင်ရွက်ပေးတဲ့အသိဉာဏ်အသိတရားရှိလာတာအဲ့ဒီကစခဲ့တာပါပဲဒါကြောင့်မို့နှလုံးသားကတတ်တတ်အုံနောက်ကတတ်တတ်လို့အဲ့လိုမတွက်ကြပါနဲ့ခံစားချက်ကတတ်တတ်အသိတရားကတတ်တတ်လို့အဲ့လိုမတွက်ကြပါနဲ့တကယ်သာကိုကဒီဒီအသိလေးဝင်သွားရင်နှလုံးသားပေါ်မူတည်ပြီးတော့အုံနောက်ကရင့်ကျက်လာတယ်။အုံနောက်ရင့်ကျက်တဲ့အပေါ်မှာမူတည်ပြီးတော့နှလုံးသားကနုညံ့လာတယ်။နှလုံးသားကနုညံ့တဲ့အမျိုးပဲအုံနောက်ကရင့်ကျက်တဲ့အမျိုးပဲ။အုံနောက်ရင့်ကျက်လေးလေးနှလုံးသားကမာလာလေးလေးမထင်ပါနဲ့။နှလုံးသားကနုညံ့လေးလေးအုံနောက်ကပျက်စီးလေးလေးမထင်ပါနဲ့။နှလုံးသားနုညံ့လေးလေးတန်ဖိုးကြည့်ပါလေ။အုံနောက်ရင့်ကျက်လေးလေးတန်ဖိုးကြည့်ပါလေတဲ့။အဲ့ဒါလေးတွေကိုကိုယ်ကိုယ်ချာချာသဘောပေါက်သွားရင်နှလုံးသားနုနုညံ့ညံ့မေတ္တာကရုဏာမုဒိတာဥပေက္ခစိတ်စေရနာကောင်းနေနဲ့အတိညာရင့်တန်အုံနောက်ရင့်ကျက်တဲ့သူတော်ကောင်းတွေဖြည့်ပြီးတော့ဖရားလမ်းကြောင်းတရားလမ်းကြောင်းတန်ခါလမ်းကြောင်းဖရားတရားတန်ခါယရနာမြတ်သုံးပါးကိုကြည်ညိုတဲ့အတိုင်းဖြောင်းဖြောင်းကြီးသွားနိုင်တဲ့ဘဝဖြောင်းရမယ့်သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း